ီနေ့အတွက် MT News သတင်းဌာနရဲ့24နိုင်သတင်းစီစဉ်မှာစူးစီးတင်ဆက်ပေးမယ့်သတင်းတွေကတော့ခမာရ422တရင်ကိုစက္ကန့်သိမ့်တိုက်ခိုက်ရမှာ KNTF တရင်3တရင်မှုတေဆုံးတဲ့အပြင်ကရလက်နက်ကိုင်နဲ့ PDF ပူးပေါင်းအဖွဲ့က25ဦးတေဆုံးပြီး15ဦးခြေထောက်ပြတ်သွားတဲ့သတင်းညရီမှာတိုက်ပွဲတွေရောပါသွားလို့မဲဆောက်မှာဝင်ရောက်ခိုလုံနေတဲ့မြန်မာစစ်ဘေးဒုက္ခသည်တွေနေရက်ပြန်ကြတဲ့သတင်းပသိမ်မော်တင်ကားလမ်းမှာဖျားဘူးရင်ကြောက်သေးကြတိမ်မောင်းလို့ကိုရင်တပားပြန်လုံပြီးဖျားဖို့20ကျော်ဒဏ်ရာရတဲ့တင်ခလာရ295ကို KNU နဲ့ PDF တို့တိုက်ခိုက်ချင်းကာတစီကိုပြစ်ခတ်ရာကကြီထိတေဆုံးရရှာတဲ့ကလေးငယ်နဲ့အမျိုးသမီး2ဦးကိုမနေ့ကတကြိုလိုက်တဲ့တင်SAC အစိုးရလက်ထက်မှာတိလဝအထူးစီးပွားရေးဆောင်အတွင်းကိုရင်းနှီးမြှုပ်နှံမှုဒေါ်လာတန်း100ကျော်တိုးတက်ခဲ့တဲ့အပြင်ပို့ကုန်တင်ပို့မှုပမာဏလည်းတိုးတက်လာခဲ့တယ်ဆိုတဲ့သတင်းတရီလင်ကာကကားမောင်းပြိုင်ပွဲမှာပြိုင်ကားတစ်စီးကပရိတ်သတ်တွေဘက်ကိုဝင်တိုက်မိလို့လူ5ဦးသေဆုံးပြီး22ဦးဒဏ်ရာရတဲ့သတင်းပြင်မနာမြို့ငလိုက်ချောင်းဘေးမှာပန်းကြံတိဆောင်မှာဆိုပြီးချောင်းနှဘေးကမလွတ်တဲ့နေအိမ်89လုံးကိုဖယ်ရှားဖို့ရည်ရွယ်တဲ့စေးနီတုတ်မှတ်သားခံရတဲ့တည်င်းမလေးရှားမှာအလုပ်လုပ်ဖို့ထိုင်းအောင်လန်းကသွားတဲ့အင်ဂျင်နီယာ2ဦးအပါအဝင်မြန်မာနိုင်ငံသား15ဦးဖမ်းဆီးခံရတဲ့တည်င်းစစ်တပ်နဲ့စစ်ကြောင်းရဲ့တက်ခွဲမှုဖြစ်ပြီး Energy Party ရဲ့ကရင်ပြည်နယ်လူငယ်ကောင်းဆောင်နေမင်းမို့ဟာမြရီအမှတ်နှစ်တရားတိုက်ပွဲမှာလက်နက်ကြီးကြီးထိမှန်သေးဆုံးသွားတဲ့တည်င်းနဲ့တိုင်းရင်သားလက်နက်ကိုင် KNU ထိတ်ချုပ်ထားတဲ့နေမြေ KK Park မှာလူကုန်ကူးခံရပြီးတရုတ်ကြားဖြတ်လုပ်ငန်းတွေမှာလုက္ကိုင်နေကြရရှာတဲ့ဖိလစ်ပိုင်24ဦးကိုကယ်တင်နိုင်ခဲ့တဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါရှမ်းနဲ့ကယားအစက်ကမိုးပြဲမြို့နယ်မှာအခြေစိုက်ထားတဲ့ခမာရ422တရင်ကိုတိုက်ခိုက်ရမှာကရင်ပြည်အမျိုးသားများကာကွယ်ရေးတပ် KNDF တရင်အမှတ်3ရဲ့တရင်မှုအိုက်ဘေတေဆုံးသွားတယ်လို့သိရပါတယ်ဒီတိုက်ပွဲမှာ KNDF တရင်3တရင်မှုအိုက်ဘေကဦးဆောင်တိုက်ခိုက်ခဲ့ရင်တေဆုံးသွားတာလို့သိရတယ်လို့ဒီဖြစ်စဉ်ကိုတရားဝင်သတင်းမထုတ်ပြန်ပေမဲ့ PKPF သတင်းနဲ့ပြန်ကြားရေးဘူရိုကတော့အိုက်ဘေရဲ့အလောင်းကိုထည့်ထားတဲ့အခောင်းရှိမှာဂီတာ TV 1နဲ့တိတ်ဆိုနေတဲ့ movie file ကိုမနေ့ကအမြဲအမှတ်ရနေပါတရင်မှုအိုက်ဗေရေအလေးနီပြုလျက်ဆိုတဲ့ခေါင်းစဉ်နဲ့ဖော်ပြခဲ့သလိုအတုပကျင်းပခဲ့ပြီးဖြစ်တယ်လို့လည်းသိရပါတယ်။ Novan 2အပါအဝင်ခရီး PDF တွေရဲ့အစာအချို့အရာအိုက်ဗေဟာ April 19ရက်ကတိုက်ပွဲမှာကြီထိတေဆုံးခဲ့တဲ့အကြီးဆုံးတစ်ယောက်ဖြစ်ပြီးကရားလက်နက်ကင်ထဲကပဲတက်စုမူအောင်စော်မူလဲတည်ဆုံးခဲ့ပါသေးတယ်ဒီမိုကရေစီလှုပ်လှသူတွေနဲ့ဖွဲ့စည်းထားတဲ့ Federal FM သတင်းဌာနမှလည်းခမာရ422တရင်ကိုတိုက်ခိုက်ရမှာကရားလက်နက်ကင်တွေနဲ့ PDF ပူးပေါင်းအဖွဲ့တွေက25ဦးတည်ဆုံးပြီး15ဦးကခြေထောက်တွေဆုံးရှုံးခဲ့တယ်လို့မနေ့ကသတင်းထုတ်ပြန်ဖော်ပြခဲ့ပါတယ်ဒါပေမဲ့ IV တည်ဆုံးမှုအပါအဝင်အ ਨੇ ဆုံးPDF 40လောက်တေဆုံးဒဏ်ရာရတာကိုကရားလက်နက်ကင်တပ်ပေါင်းစုဘက်ကဒီနေ့မနက်အထိသတင်းထုတ်ပြန်မှုမရှိသေးတယ်လို့ဒီလိုမျိုးအများအပြားထိခိုက်မှုကိုသတင်းဖော်ပြတဲ့မီဒီယာတချို့ကလည်းစဲဆိုကြိမ်းပေါင်းနေကြတာတွေ့ရပါတယ်ထိုင်းနိုင်ငံတခိုင်မဲဆောက်မှာဝင်ရောက်ခိုလုံနေတဲ့မြန်မာစစ်ဘေးဒုက္ခသည်ဦးရေဟာမနေ့က3,000ခန့်ရှိခဲ့ရာကနေဒီနေ့မှ1,000ခန့်ကိုကျဆင်းသွားခဲ့တယ်လို့မြောက်ရီမြို့တဝိုက်မှာတိုက်ပွဲတွေပြေလျော့သွားကညှိနှိုင်းမှုတွေစတင်ခဲ့တယ်လို့ထိုင်းတပ်မတော်တာဝန်ရှိသူစီကနေသိရပါတယ်။ဒုတိယဗိုလ်ချုပ်ကြီးပရာဆန်စာအန်စီရီရက်ကဒီနေ့မနက်ပိုင်းကထိုင်း PBS သတင်းဌာနကိုပြောကြားချက်အရဒီနေ့မနက်ပိုင်းမှာနှစ်ဖက်စလုံးကပဋိပက္ခတွေအတွက်ဆွေးနွေးနေကြပြီးမြန်မာအစိုးရအစ်စကူတွေကကော့ဂရိတ်ကနေမရောက်သေးဘူးလို့ဆိုကတိုက်ပွဲတွေကြောင့်မြောက်ရီကနေနေဆက်ကိုဖျက်ပြီးထွက်ပြေးလာကြသူအများစုဟာအခုမဲဆောက်ကနေရက်ပြန်နေကြပါပြီလို့ပြောကြားခဲ့ပါတယ်။လက်တလုံးမှာထိုင်းတပ်မှ၃ကနေဆက်တလျှောက်ကအခြေအနေတွေကိုအနီးကပ်စောင့်ကြည့်နေကြောင်းနဲ့မကြသေးမီကမဲဆောက်မျိုးကနေအိမ်တအိမ်ကိုမြန်မာဘက်ကကြီးစံထိမှန်ခဲ့တဲ့အပေါ်ကန့်ကွက်ကြောင်းလည်းပြောကြားခဲ့ပါတယ်။ဒါအပြင်ထိုင်းဝင်ကြီးချုပ်ဆရဒာတဗီစင်ကလည်းထိုင်းမြန်မာနယ်စပ်အခြေအနေတွေကိုစစ်ဆေးဖို့မနှက်ပြန်မဲဆောက်ကိုလာမှာဖြစ်ပြီးနယ်စပ်တိုက်ပွဲတွေကြောင့်ဖြစ်ပွားနေတာတွေနဲ့ပတ်သက်ပြီးအခြေအနေအလုံးကင်တွယ်ဖြစ်ရှင်းဖို့အဖွဲ့အစည်းအလုံးကိုကြိုတင်ပြင်ဆင်ထားဖို့လည်းပြောထားပါတယ်အေယဝတီတိုင်းဒေသကြီးပသိမ်ခရိုင်ငွေဆောင်မြို့နယ်ခွဲပသိမ်မော်တင်ကားလန်ရွာဟောင်းကြီးအနီးချီပါတောင်မှာမနေ့ကဧပြီလ22ရက်ည8:20မိနစ်ခန့်မှာ
ဖျားဖူးရင်တစီကြောက်ထဲကြတိမ်မောက်ခဲလို့ကိုရင်တပားပြန်လွန်ခဲ့ပြီးဖျားဖူးခီးသည်20ကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်ဖြစ်စဉ်မှာဖျားဖူးခီးသည်20ကျော်လိုက်ပါလာတဲ့ light truck ရင်မှာလိုက်ပါလာတဲ့လူဝိတ်ညားတာရဲ့ညမှောင်နေတဲ့အချိန်အရှိန်နဲ့ကွေကျော်ကိုကွေရမှာအရှိန်လုံးကပေ40ခန့်နဲ့တဲ့လမ်းဘေး6ထဲထိုးကြတိမ်မောက်ခဲ့တာဖြစ်ပါတယ်ဖြစ်စဉ်ကြောင့်ဒဏ်ရာရရှိသူ20ကျော်အနက်အသက်9နှစ်အရွယ်ကိုရင်တပားပြန်လွန်ခဲ့ပြီးအသက်4နှစ်ကနေ9နှစ်ဝန်းကျင်ကလေး3ဦးအပါအဝင်13ဦးမှာအသက်အနည်းငယ်စိုးရိမ်ရတဲ့ထိခိုက်ဒဏ်ရာတွေရရှိခဲ့တယ်လို့ကယ်ဆယ်ရေးဆောင်ရွက်သူတွေစီကနေသိရပါတယ်။ကားပေါ်မှာလိုက်ပါလာတဲ့သူတွေကတော့ရန်ကုန်တိုင်းက2ဦး၊ပဲခူးတိုင်းက5ဦးနဲ့ကြမ်းတဲ့သူတွေကကရင်ပြည်နယ်ကလိုက်ပါလာတဲ့ခရီးသည်တွေဖြစ်တယ်လို့သိရပါတယ်။မြောက်ရီကချစ်ကြည်ရဲ့အမှတ်1တရားကိုအခြေပြုနေတဲ့ခလာရ295ကိုဧပြီလ19ရက်ညမှာ KNU နဲ့ PDF တို့စတင်တိုက်ခိုက်ပြီးမနက်ပိုင်းမှာ main gate ကိုစီးမိထားချိန်ဧပြီလ20ရက်မနက်9နာရီကျော်မှာစစ်ရှောင်မှုထွက်လာတဲ့ကားတစ်စီးကိုတားဆီးချိန်မရက်လို့ပြစ်ခတ်ခဲ့တာကြောင့်မိသားစု5ဦးကြီထိမှန်ခဲ့တယ်လို့2ဦးကမဲဆောက်ဆေးရုံမှာဆေးကုသမှုခံယူနေရပြီးကြီထိတေဆုံးသူကလေးငယ်နဲ့အမျိုးသမီး2ဦးကိုတော့ဒီနေ့နဲ့လေ3နိုင်ကတကြိုလိုက်တယ်လို့သိရပါတယ်ဒီဖြစ်စဉ်မှာခလာရ295ကိုအပီးသက်သိမ်းမှုဝိုင်းကြတဲ့ KNU နဲ့ PDF တွေကပြစ်ခတ်ခဲ့တာကြောင့်ဥကြော်စွာနဲ့ဒေါ်ဝေဝေနိုင်တို့စီးလာတဲ့ကားဟာကြီအတွဲလိုက်ထိမှန်ပြီးကားဟာမြရီမြို့ကာဝင်းဟောင်းအနီးအမှတ်နှစ်တရားရှိလမ်းဘေးထိုးကြတိမ်မောက်သွားတာပါ။ကြည်နဲ့အပြစ်ခံရကားထိုးမောက်တာကြောင့်လိုက်ပါလာတဲ့ဦးကျော်စွာနဲ့ဒေါ်ဝေဝေနိုင်တို့ဒဏ်ရာအပြင်းထန်ရရှိခဲ့တဲ့အပြင်ဦးကျော်စွာရဲ့သမီးငယ်ချွေးမနဲ့တူတော်ဆက်သူကလေးငယ်တို့တေဆုံးခဲ့ရတာပါ။ဒီနေရာမှာဦးကျော်စွာတို့ကားကို BGF ကပြစ်ခတ်တယ်လို့ရေးသားမှုတွေရှိပေမဲ့လည်းဦးကျော်စွာတို့ပြစ်ခတ်ခံရတဲ့အချိန်မတိုင်ခင်ဧပြီလ20ရက်မနက်6နာရီကျော်ကနေမဆုတ်ခွာခင်တနေကုန်နီးပါးဟာတရားအတွင်ဘက်ကခလာရ295တက်ကို KNU နဲ့ PDF တွေကလက်နက်ချဖို့ခဏတာအတရအပြီးမှာအညံ့ခံမှုတရားထိတ်နာစစ်ဆိုင်ထားချိန်မှာဦးကျော်စွာတို့မိသားစုပြစ်ခတ်ခံရတာဖြစ်တယ်လို့အဲ့ဒီတိုက်ပွဲပတ်ဝန်းကျင်မှာ BGF မရှိတာခလာရ295ကလည်းပိတ်ဆို့အဝိုင်းခံထားရတာကြောင့် KNU နဲ့ PDF တွေပဲဦးကျော်စွာတို့မိသားစုကိုပြစ်ခတ်တာလို့ဒေသခံတွေနဲ့လုံခြုံရေးတပ်ဖွဲ့နဲ့နှိစက်သူတွေကအကဲဖြတ်ကြပါတယ်။နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီ SAC အစိုးရလက်ထက်၃နှစ်ကျော်ကာလမှာတိလဝအထူးစီးပွားရေးဆုံးရင်းနှီးမြှုပ်နှံမှုဒေါ်လာတန်100ကျော်တိုးတက်ခဲ့ပြီးပို့ကုန်တင်ပို့မှုပမာဏမှာလည်းနိုင်ငံတော်ပို့ကုန်ပမာဏရဲ့နှစ်ရာခိုင်နှုန်းအထိတိုးတက်ခဲ့တယ်လို့တိလဝါအထူးစီးပွားရေးဆောင်စီမံခန့်ခွဲရေးကော်မတီစီကနေသိရပါတယ်။ဒါအပြင်အခု 2024-2025 ဘဏ္ဍာနှစ်မှာထပ်တိုးဖို့အတွက်ကိုပြင်ဆင်ထားတဲ့ proposal တွေလည်းရှိသေးတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ဘဏ္ဍာနှစ်ရဲ့ပို့ကုန်တင်ပို့မှုဟာတိလဝါအထူးစီးပွားရေးဆောင်တည်ထောင်လာတဲ့ကာလတစ်လျှောက်လုံးမှာအများဆုံးတင်ပို့နိုင်ခဲ့တဲ့ပမာဏဖြစ်ပါတယ်။ဒါအပြင်အရင် free zone မှာရှိတဲ့ကုမ္ပဏီတွေကလည်းပို့ကုန်တင်ပို့နိုင်ခဲ့ပေမဲ့2022ခုနှစ်ကစလို့ကုန်ကြမ်းတင်သွင်းပြီးကုန်ကြောထုတ်တာပြည်ရင်းမှာသွင်းကုန်အစားထိုးရောင်းချတဲ့လုပ်ငန်းကိုအတိကလှုပ်ဆောင်နေတဲ့ promotion zone မှာရှိတဲ့ကုမ္ပဏီတွေဟာလည်းပြည်ရင်းအတွက်သာမကပြည်ပကိုပါတင်ပို့လာနိုင်တာကြောင့်ပို့ကုန်တင်ပို့မှုတွေမြင့်တက်လာခဲ့တာလို့ဆိုပါတယ်ရီလင်ကနိုင်ငံကစစ်အခြေစိုက်စခန်းမျိုးဖြစ်တဲ့ဒီယာတလဝါမျိုးမှာမနေ့ကပြုတ်လုခဲ့တဲ့ Fox Hay Super Cross ကောင်းမောင်းပြိုင်ပွဲအတွင်းတိုင်ကားတစ်စီးကပြိသက်တွေဘက်ကိုဝင်တိုက်မိတာကြောင့်လူ9ဦးသေဆုံးပြီး22ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။သေဆုံးသူတွေထဲမှာအသက်8နှစ်အရွယ်မိန်းကလေး2ဦးအပါအဝင်ပြိုင်ပွဲအရာရှိ4ဦးနဲ့ပြိသက်တွေပါဝင်ခဲ့တယ်လို့တာဝန်ရှိသူတွေကပြောကြားခဲ့ပါတယ်။ပထမပြိုင်ကတစည်းတိမ်မောက်ခဲ့တဲ့အခင်းဖြစ်ပွားရာနေရာတဝိုက်မှာတာဝန်ရှိသူတွေကအဝါရောင်မီးတွေကိုဝှေ့ရမ်းကကားတွေကိုအချိန်လျှော့ဖို့ကြိုးပမ်းခဲ့ပေမဲ့အချိန်လွန်နေခဲ့တဲ့အနီရောင်ကားတစည်းကတော့လမ်းချော်သွားကအကာအကွယ်မဲ့လမ်းဘေးကပြိသက်တွေကိုဝန်တိုက်မိခဲ့တာဖြစ်ပါတယ်။အခင်းဖြစ်ရာနေရာမှာလူ9ဦးသေဆုံးပြီး2ဦးကဆေးရုံအယောက်သေဆုံးသွားခဲ့တယ်လို့တခြားသူတွေကလည်းစိုးရိမ်ရတဲ့အခြေအနေမှာရှိနေတယ်လို့တာဝန်ရှိသူတွေကပြောကြားခဲ့ပါတယ်။နေပြည်တော်ကောင်စီနယ်မြေပြင်မနာမြို့ငလိုက်ချောင်းနဘေးမှာပန်းချံတိစောက်မယ်လို့ဆိုကအဲ့ဒီချောင်းအနီးနဲ့မလွတ်တဲ့နေအိမ်89လုံးကိုဖယ်ရှားဖို့ရည်ရွယ်တဲ့အနီးရောင်မှင်ဆေးအနီးနဲ့မှတ်သားချင်းခံထားရတယ်လို့သိရပါဗျ။
ဧပြီလ17ရက်နေ့မှာပြည်မနာမျိုးကတာဝန်ရှိသူတွေကငလိုက်ချောင်းဘေးကရွာကောက်မျိုးတစ်အချက်နဲ့ရွှေကြီးအောက်ချမ်းတို့မှာအဲ့ဒီချောင်းနဘေးတိဆောက်ထားတဲ့နေအိမ်တွေကချောင်းဘေးနဲ့ပေ30ခန့်မလွတ်တဲ့နေအိမ်89လုံးကိုမှင်ဆေးအနီရောင်တွေနဲ့မှတ်သားသွားတာဖြစ်တယ်လို့မှင်နီးဆေးမှတ်ခြင်းခံရတဲ့နေအိမ်တွေစီကနေသိရပါတယ်အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီး MD News ကဧပြီလ22ရက်မနက်ခင်းအချိန်မှာပြင်မနာမျိုးကရွှေချီနှစ်လမ်းမှာနေထိုင်တဲ့ယာအိမ်မှုကိုဖြစ်စဉ်နဲ့ပတ်သက်ပြီးမေးမြန်းရမှာတိုင်းတာတုံးပဲရှိပါသေးတယ်။နေအိမ်တွေဖျက်ခိုင်းတာမရှိသေးဘူး။ဖျက်ခိုင်းမှုစာလဲမထုတ်ပြန်ရသေးတယ်လို့အစည်းအဝေးလည်းမလုပ်ရသေးပါဘူးလို့ပြန်လည်ဖြေကြားခဲ့ပါတယ်။မင်းဒီမှတ်သားချင်းခံခဲ့ရတဲ့နေအိမ်89လုံးထဲမှာကျူးကျော်နေအိမ်3လုံးခန့်သာပါရှိပြီးဖယ်ရှားခံရမယ့်အခြေအနေတွေရှိနေပေမဲ့အစားပြန်ပေးမဲ့အခြေအနေဘယ်အချိန်မှာဖယ်ရှားရမယ်ဆိုတာတွေကိုမသိရှိရခြင်းကြောင့်မင်းဒီမှတ်သားခံရတဲ့နေအိမ်ပြည်သူတွေမှာထိတ်လန့်စိုးရိမ်နေရတယ်လို့သိရပါတယ်။ထိုင်းတောင်ပိုင်းနယ်စပ်မှာရဲတပ်ဖွဲ့ဟာမတင်ငါပွဲကားနှစီကိုလိုက်လံစစ်ဆေးပြီးနောက်မြန်မာနိုင်ငံကနေတရားမဝင်ရွှေ့ပြောင်းနေထိုင်သူ15ဦးနဲ့အတူထိုင်းရင်မောင်း2ဦးကိုဖမ်းဆီးမိခဲ့ပြီးဖမ်းဆီးခံရသူတွေထဲမှာမြန်မာနိုင်ငံသားအင်ဂျင်နီယာ2ဦးလည်းပါဝင်ခဲ့တယ်လို့ထိုင်းအခြေစိုက်သတင်းတွေမှာဖော်ပြထားပါတယ်။ရွှေ့ပြောင်းအလုပ်သမားတွေဟာမြန်မာနိုင်ငံကပြည်ပခါတွေတဲကထွက်ပြေးကမလေးရှားမှာအလုပ်လုပ်လို့ကြောင်းပြောဆိုခဲ့ကြပြီးခရီးစဉ်တွေအတွက်ကားကအနေနဲ့ဘတ်9000နဲ့ဘတ်9000အတည်တည်ပေးခဲ့ရကမြန်မာနိုင်ငံကအလုပ်ပွဲစားတဦးကသူတို့သွားမဲ့နေရာကိုရောက်ရင်ဘတ်ငွေ 18,900 စီပေးဖို့လဲတောင်းထားကြောင်းရွှေပြောင်းနေထိုင်သူတွေရဲ့ပြောကြားချက်အရသိရပါတယ်အခုလက်ရှိမှာတော့ရွှေပြောင်းနေထိုင်သူ15ဦးကိုနိုင်ငံနဲ့တရားမဝင်ဝင်ရောက်မှုနဲ့တရားစွဲဆိုထားပြီးရင်မောင်းတွေကိုရွှေပြောင်းနေထိုင်သူတွေဖမ်းဆီးခံရခြင်းကနေရှောင်ရှားနိုင်အောင်ကူညီပေးမှုနဲ့တရားစွဲဆိုထားတယ်လို့သိရပါတယ်။အခုနှစ်ဇန်နဝါရီလကနေမတ်လအထိမလေးရှားထိုင်းနယ်စပ်ကနေမြန်မာနိုင်ငံသားတွေအများဆုံးခိုးဝင်ခဲ့တယ်လို့လည်းမလေးရှားတာဝန်ရှိသူတွေကဧပြီလ10ရက်ကပြောကြားထားပါတယ်။တောင်ပိုင်းနိုင်စစ်ဒေသရဲ့စစ်သည်နဲ့စစ်ကြောင်းကတခွဲမှုတစ်ယောက်ဖြစ်တယ်လို့ NLD ပါတီရဲ့ကရင်ပြည်နယ်နဲ့မြောက်ရီမြို့ NLD ပါတီလူငယ်တာဝန်ခံခေါင်းဆောင်နေမင်းမိုးနဂါခေါ်ထင်ကျော်ဟာဧပြီလ20ရက်ကမြောက်ရီအမှတ်1တရားကခလာရ295တက်ကိုလာတိုက်ချိန်မှာတမ44ကပြစ်ခတ်တဲ့လက်နက်ကြီးကြီးထိတေဆုံးသွားတယ်လို့သိရပါတယ်။မြောက်ရီမြို့သားလည်းဖြစ်တဲ့နေမင်းမိုးဟာမတေဆုံးခင်တရက်ကရင်မြောက်ရီမျိုးကိုတိမ့်လိုက်နိုင်ပြီဆိုပြီးတိမ့်ရှောင်နေတဲ့နိုင်ငံရေးတက်ကြွလှုပ်ရှားသူမိခင်ဒေါ်ခင်ခင်ထားခေါ်ဒေါ်ခင်ခင်နဲ့တွားရောက်တွေ့ဆုံကဖက်ငိုခဲ့သေးတာဖြစ်ပြီးအဲ့ဒီတွေ့ဆုံအပြီးမှာခလာရ295ကိုတိုက်ခိုက်ချိန်တမတော်ရဲ့လေချောင်းပစ်ကူကြောင့်ဆုပ်အပြေးမှာတမ44ရဲ့လက်နက်ကြီးကြီးထိတေဆုံသွားတာပါတခွဲမှုနေမင်းမိုးတေဆုံတာနဲ့ပတ်သက်ပြီးစစ်သည်နဲ့စစ်ကြောင်းကဘာတစ်ခုမှမထုတ်ပြန်သေးပေမဲ့တောင်ပိုင်းတိုင်း PDF အဖွဲ့ကောင်းဆောင်ဆိုရှာဖောင်အဝါကတော့နေမင်းမပုံနဲ့တင်ပြီးမြောက်ရီနဲ့ပြည်သူအလုံးကိုမင်းအရန်ချစ်ခဲ့တယ်လို့ရေးသားပို့စ်တင်ထားတယ်လို့ပို့စ်အောက်မှာလည်းအများအပြားကနေမင်းမတည်ဆုံလို့ဝန်ထဲကြောင်ရေးသားထားတာတွေ့ရပါတယ်မြန်မာနိုင်ငံမြောက်ရီမြို့မှာလူကုန်ကူးခံရပြီးတရုတ်ကြားဖြန့်လုပ်ငန်းတွေမှာအလုပ်လုပ်ကင်နေကြတဲ့ဖိလစ်ပိုင်နိုင်ငံသား24ဦးကိုဧပြီလ21ရက်မှာထိုင်းအာဏာပိုင်တွေကကယ်တင်နိုင်ခဲ့တယ်လို့သိရပါတယ်ပမူကြီးမာတာလန်ဦးဆောင်တဲ့ဖိလစ်ပိုင်တန်ယုံကတန်မှုတွေဟာထိုင်းအာဏာပိုင်တွေနဲ့ညှိနှိုင်းကကယ်ဆယ်ရေးလုပ်ငန်းကိုလှုပ်ဆောင်ခဲ့ပြီးမြရီတောင်ပိုင်းလေးကီကော်ကလိန်လယ်မှုဆိုင်ရာအချက်အခြာဖြစ်တဲ့ဒုံဖန်ပတ်ကော် KK2 ပတ် KK ပတ်ကနေဖိလစ်ပိုင်နိုင်ငံသားတွေကိုကယ်တင်နိုင်ခဲ့တာပါလက်ရှိမှာကယ်တင်ခံရတဲ့ဖိလစ်ပိုင်နိုင်ငံသားတွေဟာမြန်မာထိုင်းနယ်စပ်မျိုးဖြစ်တဲ့ထိုင်းနိုင်ငံမဲဆောက်မျိုးကဟိုတယ်မှာတဲခိုနေထိုင်ကြပြီးနေရက်ပြန်ပို့ရေးစာရွက်စာတမ်းတွေနဲ့လုပ်ငန်းစဉ်အတွက်စောင့်ဆိုင်းနေတယ်လို့သိရပါတယ်။ KNUC လူကုန်ကူးခံရတဲ့ဖိလစ်ပိုင်နိုင်ငံသားတွေဟာအခမဲ့နေရာထိုင်ခင်းအစားအသောက်ဘောနပ်စ်တွေကြီးမားတဲ့လစာတွေနဲ့ဖောက်တယ်ဝန်ဆောင်မှုအလုပ်အတွက်ကောစင်တာတွေမှာအလုပ်လုပ်ရမယ်ဆိုတဲ့မလုံးတွေနဲ့ကြားဖြတ်လုပ်ငန်းတွေမှာအလုပ်လုပ်ကိုင်နေတဲ့ဖိလစ်ပိုင်နိုင်ငံသားတယောက်စီကနေအလိန်ခံခဲ့ရပြီးထိုင်းကနေတဆင့်မြန်မာနိုင်ငံနယ်စပ်ကမြောက်ရီမြို့ထဲကိုလူကုန်ကူးခံခဲ့ရကအခုလိုလိန်လေလှည့်ပြတဲ့တရုတ်ကုမ္ပဏီတွေမှာအလုပ်လုပ်ကိုင်နေခဲ့ရတာပဲဖြစ်ပါတယ်။ပိုမူကြီးမာတာလန်ရဲ့ပြောကြားချက်အရဖိလစ်ပိုင်နိုင်ငံသား200ခန့်ဟာရွှေသရီးဂံဒေတာကလာအိုနိုင်ငံဘိုကီယိုခရိုင်ကကာစီနိုရုံမှာအလုပ်လုပ်ကိုင်နေရတယ်လို့သိရပါတယ်။ကယ်တင်ခံခဲ့ရတဲ့ဖိလစ်ပိုင်နိုင်ငံသား24ယောက်ထဲမှာ KK2 ပတ်မှာအကြဆုံးလုပ်ကိုင်ခဲ့သူက8လကြာဖြစ်ပြီး
အချိန်အတိုဆုံးသူက2လကြာလုတ်ကင်ခဲ့သူဖြစ်ပါတယ်ဒီနေ့အတွက်သတင်းတင်ဆက်မှုကဒီနေရာမှာပြီးပါပြီနောက်ရက်တွေမှာလည်းထူးခြားတဲ့သတင်းတွေနဲ့စိတ်ဝင်စားစရာအကြောင်းအရာတွေကို MD News သတင်းဌာနကတင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ကြည့်ရှုနားဆင်ဖို့ဖိတ်ခေါ်ပါရစေရှင်